爸爸。Cháu mình này là cái ông nó qua chịu. Thế tất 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 tất. ไม่ได้นิ่งเลยในใจเจ้าก็ไม่เชื่อเลยไม่ได้มาดูชีวิตสมัยสมัยอาม่าไม่เจ้าเลยเนาะไอ้ในใจเขาไปเลยลามเลยนี่ไม่มีเลยใช่ไหม
တစ်ခေါက်လို့ကျွန်တော်ကြီးစေဝမှာကြောက်ပြီးငုံနေတဲ့တော့အဆိုးပဲနဲ့လည်းပြန်မလာနဲ့တော့ဟာဟယ်လိုဟယ်လိုကိုကျော်ထက်တီရီဒီလာကောင်ရင်စင်ကာပူရဲ့ရုံးခွဲမှာရုံးသွားထိုင်တော့မယ်အခုအိတ်ကိစ္စရဲ့အတွက်နေပြည်တော်မှာဆိုင်ရွက်ဆိုင်ရနေလာလောက်တာလေအဆင်ပြေတယ်ဒီကြားထဲမှာလည်းရုံးပြောင်းရွှေ့ရဲ့ကိစ္စရင်းနဲ့အလုံးရှုံနေမှာဆိုတော့ရန်ကုန်ရုံးတော်မှာလာပြစ်ချင်မှလာပြစ်တော့မှာအဲ့ဒါကြောင့်ခုတည်းကကြိုပြီးနှုတ်ဆက်ထားတာဒါနဲ့လေကိုကျော်ထက်ပါစင်ကာပူရုံးမှာလာလောက်ပါလားရပါတယ်တီရီကျွန်တော်မလာတော့ပါဘူးအခုလိုကြားရတာဝမ်းသာပါတယ်ကျွန်တော်လည်းတစ်ခါတည်းနှုတ်ဆက်ပါတယ်ရန်ကုန်ပြောင်းရောင်းရင်ကျွန်တော်လည်းအလုပ်ပြောင်းဖို့အတွက်စဉ်းစားထားပြီးသားပါဘာဖြစ်လို့လဲကိုကျော်ထက်မပောင်းဖြစ်ပါဘူးကျွန်တော်လည်းမိသားစုနဲ့ပြန်ပြီးအဆင်ပြေဖို့အတွက်ချိန်ပေးဖို့လိုအပ်တဲ့ထင်လို့ပါဒါမှမဟုတ်ဒီကျွန်တော်ကားမောင်းနေတော့ဟိုမှာသမီးမမီတို့အတွက်လက်ဆောင်လေးတော့ဝယ်မလို့ဟိုမှာမုတ်ဆိုင်လေးတွေ့တော့เนาะခွေတော့ဝယ်လာမှာနော်သမီးဘာလို့မလို့လဲသမီးဟိုနားကြီးမှာလည်းပုတ်တာဟိုသမီးဝေးမသွားနဲ့နော်ဟုတ်
ဒီမှာတနက်နေ့ပြစ်နေတယ်။တော့ရဲစကောင်မင်းနဲ့ဖုန်းဆောင်ပါ။တယ်ဆက်တယ်။ဆက်ဆက်ပါပြစ်တာလည်းမဟုတ်ဘူး။ဟုတ်။ဒီဘာသမီးကဖေဖေပေါင်းနေတယ်။